မင်္ဂလာပါရှင်ရှမ်းပြည်တပ်မတော်နှစ်ခုလုံးကိုကိုယ်နဲ့မြေမှာပဲနေပြီးနေကြုံမှုတွေမလုပ်ဘူးဘူချုံမှုကြီးမဲအောင်လိုင်ကတတိပေးလိုက်ပါတယ်ရှမ်းမြောင်နယ်ကရဲ့တရုတ်နိုင်ငံရွှေလီမှာမြန်မာဘက်ကလူနှစ်ဦးကိုရိုနာဗိုင်းရပ်တွေ့ရှိခဲ့တာကြောင့်ပိတ်ဆို့ကန်တက်မှုတွေပြုလုပ်ထားပါတယ် ကိုဗစ်စကိုကာလာကြာလာတဲ့အမျှထိုင်းမြန်မာနယ်စပ်ရှိရှမ်းစစ်ဘေးရှောင်တွေနေထိုင်စားတောက်ရေးပုံမှုခက်ခဲလာနေတယ်လို့ရှမ်းစစ်ဘေးဒုက္ခတယ်များကူညီရေးကော်မတီထိုင်းမြန်မာနယ်စပ်ကပြောပါတယ်ရှမ်းပြည်တပ်မတော်နှစ်ခုစလုံးမိမိနယ်မြေမှာလှုပ်ရှားတွာလာနိုင်ပြီးနယ်မြေကျော်လွန်မှုတွေကိုခွင့်မပြုဘူးလို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကပြောလိုက်ပါတယ် တောင်ချင်းမြို့အခြေစားအရှိပိုင်းတိုင်းစစ်ဌာနချုပ်ကိုရောက်ရှိလာခဲ့တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် SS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 
to Tare, Asi SS SS A, Pyokunya Pogu, Pumu Kamsangale, and see Lama Yi Turunga, Nemita Madame Bashibe, Sala Sunu Melube Bashibare, Dazo Lama Matoking Grega, Lo Shadwala Pure Nemirima, Sala Lo Shadwa Melu Piobare, Didingo, Shantan those in the Dentanaga, Pipu Tarapipare. ရှမ်းပြည်မြောက်ပိုင်းနယ်စစ်နေတဲ့တရုတ်နယ်စပ်ရွှေလီမြို့မှာရှိတဲ့မြန်မာနိုင်ငံသားနေရောင်မှာကိုရိုနာဗိုင်းရပ်စ်တွေ့ရှိရာကြောင့်မြို့တွေမှာအတွားလာကန့်သတ်လိုက်ပြီးကုန်တွယ်မှုတွေလျော့ကျသွားခဲ့ပါတယ်။ ချမ်းပြည်မြောက်ပိုင်းနယ်စပ်ကနေတရုတ်နိုင်ငံထဲကိုတရားမဝင်ခိုးဝင်ခဲ့တဲ့မြန်မာနိုင်ငံသားအမျိုးသမီးတဦးနဲ့တို့အလို့သမားအမျိုးသမီးတို့စီကနေစက်တင်ဘာလ17ရက်နေ့မှာကိုရိုနာဗိုင်းရပ်ပိုးတွေ့ရှိခဲ့တာပါ။ဒါကြောင့်နယ်စပ်မြို့နှမျိုးဖြစ်တဲ့ရွှေလီနဲ့ကြေးကောင်မြို့တွေကိုအတွားလာပိတ်ထားလိုက်ပြီးနယ်စပ်တွေကိုလည်းတင်းကျပ်ထားပါတယ်။ ဒါကြောင့်တရုတ်မြန်မာနယ်စပ်ကုန်းတွယ်ရေးမြို့ဖြစ်တဲ့ရွှေလီမှာအတွားလာမရှိတော့ဘဲ၆ကတ်တွားခဲ့ပါတယ်။စက်တင်ဘာလ15-16ရက်နေ့မှာရွှေလီနဲ့ကြေးကောင်မြို့နှမျိုးမှာနေထိုင်ကြတဲ့တရုတ်နိုင်ငံသားတွေရောမြန်မာနိုင်ငံသားတွေကိုပါအခမဲ့ဗိုင်းရပ်ပိုးစစ်ပေးမယ်လို့တရုတ်အာဏာပိုင်တွေကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးကြေညာလိုက်ပါတယ်။ ဒါကြောင့်တုံးရအတွင်းမှာရွှေလီနဲ့ကြေးကောင်မှာနေထိုင်ကြတဲ့လူပေါင်း300ချီပြီးကိုရိုနာဗိုင်းရပ်ပိုးရှိမရှိကိုစစ်ဆေးဆန့်တက်နိုင်ခဲ့ပါတယ်။စက်တင်ဘာလ18ရက်တောက်ကြာနေ့အထိတော့စစ်ဆေးမှုတွေမှာနောက်ထပ်ရောဂါပိုးတွေ့ရှိတာမရှိသေးပါဘူး။ လောလောဆယ်မှာကုန်တင်ကားတွေကိုပဲနိုင်ငံတစ်ဖက်တွားရောက်ခွင့်ပြုထားပြီးစံတဲ့ကားတွေကိုတော့ပိတ်ထားလိုက်ပါတယ်။ ရတိတောင်မျိုးနဲ့ဥကာရွာမှာဗရိမှုကျွလွန်ခဲ့တယ်လို့ဝန်ခံတဲ့တမတော်သား၃ယောက်ကိုပြင်းပြင်းထန်ထန်အရေးယူပေးဖို့တောင်းဆိုနေကြပါတယ်။ရခိုင်ပြည်နယ်ရတိတောင်မျိုးနဲ့ဥကာကျေးရွာကတာရမီ၄ယောက်ရဲ့အမိဖြစ်တဲ့36ရဲ့အမျိုးသမီး၁ယောက်ကိုဗရိမှုကျွလွန်ခဲ့တာဟုတ်မှန်တယ်လို့ကံရကရှင်တမတော်သား၃ယောက်ကဝန်ခံလိုက်တဲ့အကြောင်းစတင်ပါလာ၉ရက်နေ့နဲ့၁၀ရက်နေ့တွေမှာ RFA တည်င်းဌာနကဖော်ပြထားပါတယ်။ကျွလွန်ခံရသူအမျိုးသမီးရဲ့ကိုမှာတွေ့ရှိတဲ့အထောက်အထားတွေနဲ့အခင်းဖြစ်တဲ့နေ့ကဥကာရွာကိုရောက်ရှိခဲ့တဲ့တမတော်သားတချို့ရဲ့ DNA စစ်ဆေးချက်တွေတူညီနေတဲ့အကြောင်းဌာနတွင်အစီရင်ခံစာနဲ့ပတ်သက်လို့တမတော်တည်င်းမှန်ပြန်ကြားရေးဥက္ကဋ္ဌဘူချုပ်ဇော်မင်းထွန်းက RFA ကိုအတီးပြုတ်ပြောကြားလိုက်တာဖြစ်ပါတယ်။တသိခန့်ချက်တွေကိုထပ်မံရယူပြီးကျူးလွန်သူတွေကိုစစ်စည်းကမ်းအရအရေးယူတွားဖို့ရှိတယ်လို့လည်းဘူချုပ်ဇော်မင်းထွန်းကပြောထားပါတယ်။ကျူးလွန်သူ၃ယောက်ကိုစစ်စည်းကမ်းနဲ့လည်းပြင်းပြင်းထန်ထန်အရေးယူတယ်လို့အရက်ဖက်ဆိုင်ရာတရားရုံးကိုလည်းလွဲပြောင်းပေးတဲ့လို့ကျူးလွန်ခံရသူဖက်ကလိုက်ပါဆောင်ရွက်ပေးနေသူတွေကပြောပါတယ်။ ရတိတောင်မြို့နယ်ထဲကဥက္ကရွာမှာပြီးခဲ့တဲ့ဇွန်လ၃၀ရက်နေ့ညစက်တနိုင်းလောက်မှာတပ်မတော်သား၃ယောက်ကအတမပြုကျင့်ခဲ့ကြတယ်လို့ကံရကရှင်အမျိုးသမီးကသတင်းထောက်တွေကိုပြောထားပါဗျ။ဒီသတင်းကိုတော့နရင်ကြရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။
COVID yoga amyasong phipwane de, Yangon dain de da ji atwin, COVID luna thashi de, siyong de ma twaya kunyi a phipu atwa, kia pi ne ga ne, jama yin wantan na se kanga, sidana wantan phi, sitin bala sanga yen ni ma, noi gom yu wane, Yangon yu si, tukwa twa cha bare. Jamae wantan ayang na se te ma, a sengwo du na byu siya ma ta u, a tatan du na byu siya ma kona u, a ne wo du na byu siya, sana u phipi, Yangon dain pangji ne, dakon sekan, COVID luna thashi kuta me siyong de ma, lai pa kunyi sangya twa ma phip bare. จำมาเยเนอากาศวันจีธานากันเนี่ยสิ่งที่น่าวันทันเพื่อท่านสาวผู้กุญแจต้องน่าจะลอยกอบิดูสิ่งจีเนี่ยมิวเนสิ่งงาจำมาเยอุสิมูริโกสิ่งที่น่าจำมาเยวันทันเอียดวนอาจารย์จะขอยุเคียสิ่งที่น่าวันทันเอียงเนสเซ่มาปีราจาวเมนัยบีขอยุเคียเรลูทาวดาเทลุงาเปียวบาร์เร สิ่งที่น่าจำมาเยวันทันเพื่อตัวอย่างสามย่าเรื่องเชิงการละกันอธิจามาพิจารณาในทีเว่คุยโยกับชิปามูอันนี้ท้าบอมูทีบีกุญย์อาพิยามาพิเดลุตียาบาร์เร ในกองกบยันลาเรเชียงมาเลยังกองมาดเจงกี่ยามาดเจงเสียเสียมาพิบีก่อนหน้าดิ้นสตรีเยวิยามาพิบาร์เร่ที่เด้งโอ้กันนายวัดที่ตั้งแต่เดินทางนั้นก็ไปปูทาราพิบาร์เร่ ท่านยามาเนี่ยเซ่เชิญสิบเอ็ดชาวเรือในเน่ในท้องทะเลยุโรปไปมาไม่ไปชิมบิมเล่ท้าวท่าจะส่งที่อเมริกาด้วยไม่ไปคุยส่งชาวเรือไม่รู้เชิญสิบเอ็ดชาวสกันตาวันชิดูเร่สิชาวเรือเปียวว่าเร่อเมริกาตั้งสัตว์ท้าวเร่ ท่านยามาเนี่ยเซ่มาเช่นไอดีบีสิชาวสกันอากูเน่เรฟิวจีดูค่ะเด็กสกันตะคุชิบีตัวเรียนในงานด้านรีพยาบาลเน่ท้าวท่าจะส่งที่อเมริกาด้วย แม้ปีไหนแม้ลาลาไม่ใช่ตลอดพี่นี่เลยลูกคงจะดูค่ะเด็กข้างอาสข้างตาวิ่งกันเลยพี่ฉันสิไปดูค่ะเดี๋ยวนี้กูนี่ก็ไม่ดีท่านยามาเนี่ยจะยังก็ไม่ดีเว้นเลยพี่เด็กใส่เลงอ่ะเปียวไปเลยว่าจะมีอาจุอะไรฉันเนี่ยไม่เอาเลยไม่ใช่อะไรเนี่ยประมาณนี้มั้งไม่ใช่ว่าตอนนี้ไม่ใช่ตัวฉันเนี่ยจะใช้ดูมือสูงเลยไม่ดูอะไรตัวตัวเลยเจ้ามันเนี่ยได้ฉันเนี่ยประมาณว่าตัวเนาะประมาณว่าตัวตัวส่วน ผมมาแล้วตาวเนาะผมมาแล้วตาตัวส่วนบางทีอย่าว่าตัวอยู่แค่บาร์เลยนะเจ้าส่วนบางทีอ่ะไม่ใช่อะไรอ่ะอันนี้ส่วนไม่ใช่ว่าผมว่าอย่างนั้นไม่ใช่ว่าไม่ใช่ว่าเราเป็นเราไม่เป็นอย่างนั้นไม่เป็นว่าลาลาเราไม่ใช่ว่าไหนมาเนาะแต่ที่เกิดเนาะว่าชีวิตเนาะเป็นชีวิตเนาะชีวิตเนาะเป็นชีวิตเราอุตส่าห์ทำมาแล้วว่าเดี๋ยวว่าไม่ใช่ว่าทำมาทำมาแล้วไม่เป็นคนไม่ใช่ว่าเนาะเช่นวิมานเราอยู่กับไม่ใช่ว่าส่วนชีวิ
Yellow Pioja Bare, Shan Sibishan, IDP Rene, Refugee Doka, Derry Demacabe, Tainangama, Lok Dwalo Nijare, Shan Shipyak Lok the Mari, Mebe Queen Yashi, Shan Dynamia Democracy, a Puerto SNL Diga, a Yabat Puzzi de Tunet, takes up broad Losan Yellow Pio Bare. ตรุนี่เนี่ยแม้แท้จริงเลยสมมุติว่าตันยุงเนี่ยฉိတ်เสร็จดีลงไปบาสุบิเราโหเตียวเวลำมันดิไก่ส่องท่าได้ลูกนี่อพุปอเนาะเอ้อล่ะกูไทยเว้มาชื่อนี่แหละดุดุเจบิอพวยซีตะชูเนี่ยฉိတ်เสร็จไปแล้วมาเราเตียงกောက်ไปแล้วมาตันยุงไปปูท่าล่ะชื่อเนี่ยเอ้อหลูบ้องตะถองนี้บาหลอกชื่อล่ะปอเนาะ နိုင်ငံသားတွေဖြစ်လည်းနိုင်ငံသားဖြစ်ကြအထောက်အထားဆောင်ရွက်စာတမ်းတစုံတရာမရှိတဲ့ဒုက္ခသည်တွေမဲပေးခွင့်ရရှိအောင်ထိတ်ဆက်ပေးထားပေမဲ့လည်းဒုက္ခသည်တွေမဲပေးခွင့်ရမယ်မရဘူးဆိုတာကတော့တာဝန်ရှိသူတွေအပေါ်မှာသာမူတည်နေတယ်လို့ဆိုင်းလိပ်ကပြောပါတယ်ခုဘေစုကကာလာကြာလာတာနဲ့အများထိုင်းမြန်မာနယ်စပ်ရှိရှမ်းစစ်ဘေးရှောင်းတွေမှာနေထိုင်စားတောက်ရဲ့အတွက်ပုံမှုခက်ခဲလာနေတယ်
ชั้นสิบสองนี่ฮะกูยิ่งทับบ้านมือไม่อยากชี้เลยเพียงลูกกันขึ้นแล้วเนปาลาเร็ตัวเวงเวงไม่ชี้อะไรจ้าแค่ลาจินพิเดลุกเยอะจ้าไปเลยเนี่ยสบายดีไหมอุดรไทยได้ไหมอุดรไทยตัวกูเจอแต่ถ้าเจอเนี่ยสบายแบบตัวชั้นมีได้ไหมผมว่าอยู่ที่มาวัดนะไม่ใช่ไหมตัวอันนี้ฮะอันนี้ฮะตัวอันนี้ฮะตัวตัวชิ้นฮะอุดรไทยบุกเข้าแล้วก็ปูจัดเดียร์แล้วก็กูไปสลามา Refugee
IDB ဆစ်ဆောင်စခန်း၅ခုမှာတော့ဒေတာအတွင်းအလုတ်ကင်မရှိခြင်းနဲ့ကတ်ယောဂကာလအတွင်းထိုင်းနိုင်ငံဘက်ကိုနေဆက်ဖြတ်ကျော်ပြီးတော့တွားရောက်အလုတ်လုပ်ကင်ခွင့်တွေမရှိတဲ့အတွက်အသက်ရှင်ရပ်တည်ရေးမှာပိုပြီးတော့ခက်ခဲလာတယ်လို့ရှမ်းစစ်ဘေးဒုက္ခသည်ကုညီရေးကော်မတီထိုင်းမြန်မာနေဆက်ကဆိုပါတယ်ဆစ်ဆောင်တွေအတွက်တချို့လူရှင်တွေကကြကြတခါဆန်တွေလာရောက်ပြီးတော့ပေးလူလာတွေရှိပေမဲ့ လုံးလောက်မှုမရှိတလို့တခြားလို့အချက်တွေလည်းအများကြီးရှိနေတယ်လို့ဆိုကြပါတယ်။အော် COVID-19 ကကလာကြလာတာနဲ့အမျှအခုခါမှာနေထိုင်စားတောက်ရေးပို့ပြီးတော့ခက်ခဲလာကြတယ်လို့ပြောပါတယ်။အဲ့ဒီဆစ်ဆောင်တွေဟာပြီးခဲ့တဲ့1996ခုနှစ်အကြာမှာဖြစ်ပွားခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အစိုးရတပ်မတော်အကြာကစစ်ရေးပဋိပက္ခတွေကြောင့်နေရက်စွန့်ခွာထွက်ပြေးတိမ်းရှောင်လာသူတွေဖြစ်ကြပါတယ်။ထွက်ပြေးလာသူတွေထဲကတချို့ကတော့ထိုင်းနိုင်ငံဘက်မှာတွားရောက်အလုပ်လုပ်ကင်နေ